ဩဂုတ်လ17ရက်ည8နာရီမှာဩဂုတ်လ14ရက်ည8နာရီတွင်တကွဲ नमू နာစုစုပေါင်း1334ခုအားစစ်ဆေးခဲ့ရာတကွဲ டி ပ ్యూ လ ුණ ာသည်341ခုတွေ့ရှိခဲ့ပြီးသေဆုံးသူ199ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ဩဂုတ်လ14ရက်နေ့ညပိုင်းတွင်ထုတ်ပြန်ကြရသည်ပါသည်။ဒါကြောင့်ဩဂုတ်လ14ရက်ညပိုင်းမှာကိုဗစ် -19 တကွဲ டி ပ ్యూ လ ුණ ာသည်341ဦးတွေ့ရှိတဲ့ပြင် တကွဲတီပယူလူနာစုစုပေါင်း33,36860ဦးရှိလာပြီး199ဦ <m> းထပ်မံတည်ဆုံးခဲ့တဲ့အတွက်တည်ဆုံးသူစုစုပေါင်း33,088ဦးရှိပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထတင်းထုတ်ပြန်ကြရသိရပါတယ်။ Covid-19 <uch> တကွဲနမူနာများစတင်စစ်ဆေးချိန်မှ August 4ရက်ညပိုင်းအထိတကွဲနမူနာစုစုပေါင်း33,36860ခုအစစ်ဆေးခဲ့ပြီး Covid-19 တကွဲတီပယူလူနာစုစုပေါင်း 335,165ဦးရှိလာကတည်ဆုံးသူစုစုပေါင်း3389ဦးရှိလာတယ်လို့တည်ရင်းထုတ်ပြန်ကြရသိရပါတယ်။ဒါပြင် August 14ရက်မှာစေယုံမအစင့်ဝင်ရရှိသူ4568ဦးရှိသဖြင့်စေယုံမအစင့်ဝင်ရရှိသူစုစုပေါင်း96940ဦးရှိပြီဖြစ်တယ်လို့တည်ရင်းထုတ်ပြန်ကြရသိရပါတယ်။ မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးတွရှိမှုများနဲ့ပတ်သက်ပြီးမေလကုန်မှစတင်ကပြန်လည်မြင့်တက်ခဲ့ပြီးရောဂါပိုးတွရှိမှုနှုန်းနဲ့သေဆုံးမှုနှုန်း၊ရာခိုင်နှုန်းများမှလည်းမြင့်တက်ခဲ့ကဩဂုတ်လ5ရက်နောက်ပိုင်းမှသေဆုံးမှုနှုန်းလျော့ကျလာခဲ့ပါတယ်